ပြီးခဲ့တဲ့ဘက်ကတင်ပြခဲ့တဲ့အာယတ်တော်တွေထဲမှာအလ္လာရှိမတ်သခင်ကမိမိရဲ့တသက်လက္ခဏာတော်တွေကိုအလ္လာရှိမတ်သခင်တင်ပြထားတယ်အလ္လာရဲ့တသက်လက္ခဏာတော်တွေဒီတော့ဒီမုရှရစ်တွေဒီတသက်လက္ခဏာတော်တွေကိုသူတို့ဘယ်လိုနည်းနဲ့မှညှိနှိုင်းဖို့မရှိဘူးတို့ပေမဲ့လည်းပဲသူတို့တွေအီမန်ကိုမယူခဲ့ကြဘူးဒီတော့အလ္လာရှိမတ်သခင်မိမိရဲ့တသက်လက္ခဏာတော်တွေကိုတင်ပြရင်းနဲ့အခုနောက်ထပ်ရှိအာယတ်မှာအလ္လာရှင်အမိန့်ရှိတယ်ဝါအယတုလ္လဟွန်နော်သူတို့တို့အတွက်တနည်းအားဖြင့်အလ္လာကိုညင်းပေတဲ့သူတွေအတွက်နော်တသက်လက္ခဏာနောက်ထပ်တစ်ခုကဘာလဲဆိုလို့ရှိရင်နဲ့အန်နာဟမလ်နာဒူရီယတဟွန်ဖီလ်ဖုလ်ကီလ်မရှူန်ဒီတော့အလ္လာရှိမတ်သခင်ကတဲ့သူတို့ရဲ့သားမျိုးတွေကိုဝန်အပြည့်တင်ထားတဲ့တင်မောပေါ်မှာတင်ဆောင်စီးနှင်းစေတော်မူခဲ့တယ်ဒီတော့ဝန်ပြည့်တင်ထားတဲ့တင်မောဆိုတာဘေးတင်မောကိုပြောတာလေသူတို့ရဲ့သားမီးတွေဆိုတာကဘသူတွေကိုပြောတာလေဇူရိယတဟွန်ဆိုတာကနော်ဇူရိယသားစဉ်မျိုးဆက်သားမီးတွေပေါ့သားမီးတွေကိုပြောတာဇူရိယဆိုတာကဒီတော့အလ္လာရှိမတ်သခင်ကတဲ့သူတို့ရဲ့သားမီးတွေကိုဝန်ပြည့်တင်ထားတဲ့တင်မောပေါ်မှာအလ္လာရှိမတ်သခင်စီးနှင်းစေတော်မူခဲ့တယ်ဒီတော့အဲ့ဒီရဲ့အလိုတဘောကဘာလဲဆိုရင်နော်ကဘာပေါ်မှာအရင်ဆုံးတမန်တော်အာဒမ်အလိုင်ဆလမ်ကဘာပထမဦးဆုံးလူသားဖြစ်တယ်။ဒါတော့တမန်တော်အာဒမ်အလိုင်ဆလမ်ရဲ့နောက်ပိုင်းမှာတမန်တော်နူးအလိုင်ဆလမ်ပွင့်တော်မူခဲ့တယ်။ဒါတော့တမန်တော်နူးအလိုင်ဆလမ်ကိုဒီလိုခေါ်ဝေါ်ကြတယ်။တမန်တော်အာဒမ်အလိုင်ဆလမ်ကကျွန်တော်တို့ရဲ့ပထမဦးဆုံးသောဖခင်ဆိုရင်တမန်တော်နူးအလိုင်ဆလမ်ကကျွန်တော်တို့ရဲ့ဒုတိယမြောက်ဖခင်ပဲ။ဘာကြောင့်လဲဆိုရင်တမန်တော်အာဒမ်အလိုင်ဆလမ်ရဲ့အချိန်ကနေစပြီးတော့တမန်တော်အာဒမ်အလိုင်ဆလမ်ရဲ့သားသမီးတွေကနေစပြီးတော့ကမ္ဘာပေါ်မှာလူသားတွေစပြီးတော့ဖြစ်လာခဲ့တဲ့လူသားတွေနေထိုင်ခဲ့ကြ။အဲဒီလိုနဲ့အဲဒီနောက်ပိုင်းမှာတမန်တော်နူးအလိုင်ဆလမ်ရဲ့ခေတ်အခါတမန်တော်နူးအလိုင်ဆလမ်ရဲ့ခေတ်အခါမှာလည်းလူသားတွေရှိနေတယ်။ဒါတော့အလ္လာရှိမတ်သခင်ကတမန်တော်နူးအလိုင်ဆလမ်ကနေတဆင့်နော်ဒီလူသားတွေကိုအီမန်ဘက်ကိုဖိတ်ခေါ်ခိုင်းတယ်။ဒါတော့အဲဒီထဲမှာနော်လူသားတွေထဲမှာတချို့တလီလက်ခံပြီးတော့အများစုကငြင်းဆန်ကြ။ဒါကခေတ္တိုင်းခေတ္တိုင်းမှာရှိတဲ့ကိစ္စပဲဒီတော့အလ္လာရှိမတ်သခင်ကတမန်တော်နူးအလိုင်ဆလမ်ကိုအမိန့်ပေးတယ်။နော်အသင်တင်မောတစီဆောက်ဒီတော့တသစ်ပြနာရှင်ကသင်ပြတယ်။ကမ္ဘာရဲ့တမိုင်းမှာတဲ့တမန်တော်နူးအလိုင်ဆလမ်ဆောက်ခဲ့တဲ့အဲ့ဒီတင်မောဒီကမ္ဘာတမိုင်းရဲ့ပထမဦးဆုံးအစီအနှင်းပဲ။အဲ့ဒီမတိုင်ခင်ကမ္ဘာတမိုင်းမှာအစီအနှင်းဆိုတာမရှိသေးဘူး။နော်လူတွေနော်သွားလာတဲ့ခြေချင်းသွားလာကြမယ်။တော်ထပ်ပြီးလိုအပ်ရင်တရိษံတွေကိုအစီအနှင်းအဖြစ်နဲ့တုံးဆွဲပြီးတော့သွာလာကြ။ဒီတော့ပထမဦးဆုံးသောအစီအနှင်းသည်တမန်တော်နူးအလိုင်ဆလမ်တိဆောက်ခဲ့တဲ့နော်တင်မောကြီးပဲဖြစ်တယ်။ဒီတော့တမန်တော်နူးအလိုင်ဆလမ်ကိုအလ္လာရှိမတ်သခင်အင်မတန်ကြီးတဲ့တင်မောကြီးတိဆောက်ခိုင်းတမန်တော်နူးအလိုင်ဆလမ်ကအဲ့ဒီတင်မောကိုအထက်သုံးဓာတ်တိဆောက်ခဲ့။နော်အဲ့ဒီတင်မောပေါ်မှာတမန်တော်နူးအလိုင်ဆလမ်ကနော်တရိษံတွေကိုလည်းပဲတင့်တယ်။ပြီးတဲ့အခါမှာအီမန်ယူထားတဲ့သူတွေအားလုံးကိုနူးအလိုင်ဆလမ်တဲ့။နော်အဲ့ဒီလိုနဲ့နော်တင်မောပေါ်အားလုံးလည်းပဲရောက်လာတဲ့အခါမှာစပြီးတော့ရည်ချင်းမှုကြီးဖြစ်သွားတယ်။ကဘာကြီးတစ်ခုလုံးရည်လွှမ်းသွားတယ်။နော်အဲ့ဒီရည်ပေါ်မှာဒီတင်မောကတော့အေးအေးဆေးဆေးထွက်သွားတယ်။တင်မောပေါ်မှာရှိတဲ့သူတွေဒါလင်းလစ်မြောက်ပြီးတော့တင်မောပေါ်မရောက်လာတဲ့သူအားလုံးတည်ကြည်ပျက်စီးကုန်တယ်။ဒါတော့နော်အဲ့ဒီနောက်ပိုင်းဖြစ်ပေါ်လာတဲ့လူသားတွေဒီတဲ့အဲ့ဒီတင်မောပေါ်ကကြံရစ်ခဲ့တဲ့တင်မောပေါ်မှာလိုက်ပါစီးနင်းခဲ့ကြတဲ့အုပ်စုရဲ့သားစဉ်မျိုးဆက်တည်ကြည်ပဲ။နော်ဒီတော့နော်တမန်တော်နူးအလိုင်ဆလမ်မှာရဲ့တင်မောပေါ်မှာလိုက်ပြီးတော့စီးနင်းခဲ့ကြတဲ့လူသားတွေနော်အဲ့ဒီတင်မောပေါ်မှာစီးခဲ့တဲ့တင်မောပေါ်မှာကြံရစ်ခဲ့တဲ့သူတွေကနေပြီးတော့ထပ်ပြီးတော့ကမ္ဘာလူသားလူပြန်ပြီးတော့ဖြစ်လာတာဖြစ်တယ်။ဒီတော့နော်ဒီတင်မောပေါ်မှာစီးနှင်းခဲ့ကြတဲ့သူတွေကနေနော်ကျွန်တော်တို့တွေအားလုံးကမ္ဘာပေါ်မှာရှိတဲ့သူတွေအားလုံးအဲ့ဒီကနေပဲဆင်းသက်လာကြတာအဲ့ဒီအတွက်နူးအလိုင်ဆလမ်ကိုဒုတိယမြောက်နော်ဖခင်ကြီးဆိုပြီးတော့ခေါ်ဝေါ်ကြလေစာအတမိတ်စေရင်တော်များခင်ဗျာဒီတော့အလ္လာရှိမတ်သခင်နော်ဒီအလ္လာဟ်ကိုလက်မခံတဲ့သူတွေကိုအလ္လာဟ်အမိန့်ရှိတယ်နော်အသင်တို့ရဲ့ဘူးဘွားတွေနော်သူတို့တွေနော်သူတို့ရဲ့သားသမီးတွေကိုခေါ်ပြီးတော့နော်သူတို့ဒီတင်မောကိုစီးပြီးတော့သူတို့တွေလွတ်မြောက်မှုရခဲ့ကြတယ်အဲ့ဒါဘသူလုပ်ပေးလိုက်လို့လဲဒါအလ္လာရှိမတ်သခင်လုပ်ပေးလိုက်လို့သူတို့တွေလွတ်မြောက်ခဲ့ပြီးတော့သူတို့ကနေပြန်မွေးဖွားလာရင်းနဲ့နော်အသင်တို့တွေဖြစ်လာကြတာဒါတော့အသင်တို့ဘာကြောင့်အလ္လာရှိမတ်သခင်ကိုလက်မခံကြမှာလဲဘာကြောင့်အလ္လာရှိမတ်သခင်ကိုနော်ဘလို့အကြောင်းကြောင့်အသင်တို့ညှင်းနိုင်အံ့မှာလဲဆက်ပြီးတော့အလ္လာရှိမတ်သခင်အမိန့်ရှိတယ်ဝါခါလကနာ
လဟွန်အလရှိမတ်တခင်ကားတဲ့ထူထူတွေအတွက်ဖန်ဆင်းပြီးတော်မူခဲ့တဲ့မိမစ်လီဟီမာယရ်ကဘွန်နော်အဲ့ဒီတင်မောနဲ့အလားတန်တူနော်ထူထူတွေနော်စီးနေနေကြတဲ့အစီးနေနေအဲ့ဒီတင်မောနဲ့အလားတန်တူတဲ့နောက်ထပ်အစီးနေနေအလရှင်ဖန်ဆင်းပြီးတော်မူခဲ့တဲ့အဲ့ဒီအစီးနေကိုနော်လူသားတွေစီးနေကြတယ်ဒီစားအတန်မိတ်စီးနေတော်များခင်များဒီတော့နော်အဲ့ဒီကနေစပြီးတင်မောဆိုတာကိုလူတွေစတိသွားတယ်ရေပေါ်မှာသွားလို့ရတဲ့အစင်းလေးကိုဒီလိုမျိုးတီထွင်ရတယ်ဆိုတော့အဲ့ဒီကနေလူတွေကစင်ကဲစင်ကဲနော်တီထွင်ရင်းနဲ့နော်တင်မောတွေနော်လှီတွေဟာတနည်းတစ်ခြားတနည်းခြားပို့ပြီးတော့တူးတက်ပြီးတော့ပို့ပြီးတော့နော်တင်မောတွေပို့ပြီးလူတွေစီးနိုင်တဲ့တင်မောပို့ပြီးကြီးတဲ့တင်မောတွေပြတ်တွန်းလာခဲ့ဒီတော့ကမ္ဘာပေါ်မှာနော်ကမ္ဘာကြီးရဲ့အစိပ်ပိုင်းအများစုကရေတွေကြီးပဲနော်ကမ္ဘာပေါ်မှာကုန်းဆိုတာကနော်ရည်နဲ့ရှင်လိုက်ရင်ကုန်းကအင်တမတ်ကိုပဲနဲတယ်။နော်ကဘာကြီးရဲ့နော်ဒီ3ပုံ2ပုံကျော်ဒီရည်တူကြီးပဲ။နော်တပုံဝင်းကျင်လောက်သာလင်းတာကုန်းရှိတာ။ဒီတော့ကဘာပေါ်မှာဒေတာတစ်ခုကနေတစ်ခုသွားဖို့ဆိုတာကုန်းလန်းခီးတက်တက်ကိုအသုံးပြုမယ်ဆိုရင်ကျွန်တော်တို့တော်ယုံတဲ့ခီးတွင်မှမဟုတ်။နော်ဒီဘက်ခင်မှာခီးတွင်နေဆိုတာကဒီတရားတွေဆောက်လိုက်လို့လေ။နော်ကျွန်တော်တို့စဉ်းစားကြည့်တစ်ခေတ်တစ်ခါကရန်ကုန်ကနေတရင်ကိုသွားဖို့တော့မှနော်တင်မောစီရတာပဲရန်ကုန်ကနေနော်တာကိတာကိုသွားဖို့တော့မှတင်မောစီရတဲ့ဖြစ်ဆိုတာရှိခဲ့တယ်။ဘာဖြစ်လို့လဲ။ဒီမျိုးလေးကနေတာကိတာကိုနော်ဒီကူးတဲ့တရားတွေမဆောက်ပါသေးဘူး။ဒီတိုင်းပဲတញင်ဘက်ကိုကူးတဲ့တရားတွေမဆောက်ပါသေးဘူး။တင်ငန်းကျုပ်ဘက်ကိုကူးတဲ့တရားတွေမဆောက်ပါသေးဘူး။ဆိုတော့ကဒီတရားတွေအကုန်လုံးကိုဖြုတ်လိုက်ကြည့်။နော်ကျွန်တော်တို့ဒီနာသွားဖို့တော့တင်မောကိုအားကိုးရလိမ့်မယ်။ဘာကြောင့်လဲ။ကမ္ဘာရဲ့နေရာအများစုမှာကကြီးသူကလွှမ်းမိုးထားတာဒါကြောင့်ကျွန်တော်တို့စာအုပ်တွေမှာဖတ်ဘူးလိမ့်မယ်ကမ္ဘာပထမဦးဆုံးနော်ဟိုနေရာဒီသားတွေတိုက်တွေကိုရှာဖွေတွေ့ရှိခဲ့တဲ့သူတွေနော်သူတို့တွေဘာတွေနဲ့တွားခဲ့တာလဲဥပမာဖြင့်ဟိုကိုလံဘတ်တို့ဘာတို့သူတို့တွေဟာဒီသင်းမောတွေနဲ့ပဲသူတို့တွားရင်းနဲ့နော်ဒီတောင်အမေရိကတိုက်ကိုတွေ့တယ်အမေရိကကိုတွေ့တယ်အာရှကိုတွေ့တယ်ဒီတော့သင်းမောကိုအင်တာမတ်ကိုပဲကမ္ဘာကြီးမှာအားပြုပြီးတော့အင်တာနော်ဒီသင်းမောဒီကြီးလမ်းကြောင်းမှာတုံးတဲ့အစီးအနေတွေကိုအင်တာအားကိုအားထားပြုပါတယ်ဒီတော့အလရှိမတ်တခင်ကပထမဦးဆုံးတမန်တော်နူးအလိုင်စလမ်ကိုနော်တင်မောတီထွင်စီခဲ့ပြီးတော့အဲ့ဒီနောက်ပိုင်းမှာနော်လူသားတွေကိုဒီတင်မောတီထွင်နေအတက်အလက်တင်ပြီးတော့အဲ့ဒီကနေနော်အစ်မင်းနဲ့ပို့ပြီးတော့နော်တင်ဆောင်နိုင်တဲ့တင်မောတွေကိုအလရှင်ဖြစ်ထွန်းစေတယ်ဒါကြောင့်ကျမ်းမြတ်ကုရ်အန်ကနောက်တနေရာမှာအလရှိမတ်တခင်အမိရှိထားတယ်ယက်ခလုကူမာလာတအလမွန်အလရှိမတ်တခင်အစင်းလေးနေရဲ့အချောင်းကိုတင်ပြရင်းနဲ့နော်ဥမာဖြင့်မြင်းနေလားတွေမြီးတွေနော်ဒီအစင်းလေးနေရဲ့အချောင်းကိုတင်ပြရင်းနဲ့အလရှင်အမိတ်စီတဲ့အလရှင်မတ်တခင်ဒီလိုအစင်းလေးနေကိုအလဖန်ဆင်းတော်မူမဲတဲ့မာလာတအလမွန်အသင်တို့နားလည်နိုင်မှာတော့မဟုတ်ဘူးလေးစားအတ္တမိတ်စီနေတော်များခင်ဗျာဒါနှစ်ပေါင်း1400အရင်ကျမ်းမြတ်ကုရ်အန်မှာလာရှိထားတဲ့အာယတ်တော်အလရဲ့မိတ်ချေချက်ဖြစ်တဲ့တကယ်တမ်းလည်းပဲကျွန်တော်တို့ပြန်ကြည့်ကြည့်လွန်ခဲ့တဲ့နှစ်4500အရင်မှာသွားပြီးပြောကြည့်နော်ကမ္ဘာပေါ်မှာရှိတဲ့လူသားတွေတနည်းဒီလိုအစီးနှင်းတီထွေမယ်အဲ့ဒီအစီးနှင်းကလေးပေါ်မှာပြန်ပြီးတော့တနေရာကနေတနေရာသွားမယ်ဆိုရင်ဘယ်သူမှရုပ်မှမဟုတ်နော်ဘလို့လို့အဲ့လိုလေးပေါ်ကနေပြန်ပြီးသွားမလဲဆိုတော့ဘယ်သူမှသဘောပေါက်မှမဟုတ်နော်အလရှင်အမိရှိထားတဲ့မာလာတအလမွန်အသင်းတို့နားလေကြမှာမဟုတ်အသင်းတို့သဘောတော်ပေါက်ကြမှာမဟုတ်အဲ့လိုအစီးနှင်းမျိုးတွေကလရှင်မဲ့တကင်ဖန်ဆင်းပြီးတော့မှုမယ်ဒီတော့နော်ခစ်တင်မှာနော်အခုတဖြည်းနဲ့အခုနော်ကျွန်တော်တို့ဒီလိုအစီးနှင်းနေကျွန်တော်တို့ရဲ့ခင်မှာစီရတဲ့လီဘိုကနေပြန်ပြီးတော့တဏျာကနေတဏျာကိုသွားနိုင်တယ်။နောက်တခင်မှာဘလို့အစီးနှင်းနေအလရှိမတ်တခင်ထပ်ပြီးတော့ပြီးမလဲဆိုတာကျွန်တော်တို့မသိနိုင်ဘူး။လေးစားအတမိတ်စီနေတော်များခင်များဒါကြောင့်နော်အစီးနှင်းဆိုတာကနော်အလရှိမတ်တခင်ချင့်မြတ်တာ။နော်အစီးနှင်းကိုထိမ့်ချုပ်နိုင်စွမ်းနဲ့လူသားကိုအလာပဲချင့်မြတ်တာ။တကယ်တကယ်တမ်းကျွန်တော်တို့စဉ်းစားကြည့်နော်ဒီလူသားကသူ့ထက်အစပေါင်းများစွာပူကြီးတဲ့နော်တင်မောကြီးတစည်းကိုတယောက်ထဲကထိမ့်ချုပ်ပြီးမောင်းနေတယ်။နော်ယထာကြီးတစည်းကိုတယောက်ထဲကထိမ့်ချုပ်ပြီးမောင်းနေတယ်။နော်လီရင်ကြီးတစည်းကိုတယောက်ထဲကထိမ့်ချုပ်ပြီးမောင်းနေတယ်။နော်တကယ်တကယ်တမ်းတွေးချင်တာဘလို့မှမဖြစ်နိုင်တဲ့ကိစ္စ။ဒါတော့အလရှိမတ်တခင်လူသားကိုအလချင်းမြင်ထားတာ။နော်အလရှိမတ်တခင်အဲ့ဒီအရေးချင်းပေးထားတာထိမ့်ချုပ်နိုင်စွာနော်အဲ့ဒီထိန်ချုံနိုင်စွမ်းကိုအလဘေးအချိန်မှရုပ်သိမ်းလိုက်လေနော်ကျွန်တော်တို့နော်အမှတ်မထင် accident နေဖြစ်ကုန်ကြတာပဲဒါကြောင့်ကျွန်တော်တို့အစီးနှင်းစီးရင်ဖတ်တဲ့သူဟာရှိတယ်နော် subhanallazi sakkhara lana hadha wama kunna lahu mukrinin အတိဘေကပါလေ subhan
နတ်လဒီနော်အလရှိမတ်တခင်အင်တမကိုပဲတံပြန်စင်ကြဲတော်မူတဲ့အလဒီအရှင်မြတ်ကားတဲ့အလရှိမတ်တခင်ကစက္ခရလနာဟာစာဒီအစည်းအဝေးကိုနော်ကျွန်တော်ရဲ့နောက်လိုက်အဖြစ်နဲ့ကျွန်တော်ရဲ့နော်ဒီဟိုကျွန်တော်ရဲ့လုတ်ပိုင်ခွင့်လုံနိုင်စွမ်းလေးကိုအလရှိမတ်တခင်ချင်းမြေပေးသနာတော်မူခဲ့တယ်နော်ဒီတော့စက္ခရလနာဟာသာရဲ့အိပ်ပေကဒီအစည်းအဝေးကိုအလ္လာကျွန်တော်ရဲ့နောက်လိုက်အဖြစ်နဲ့ပြုလုပ်ပေးခဲ့တယ်။တနည်းအားဖြင့်ဒီအစည်းအဝေးကိုကျွန်တော်ရဲ့နာဂန်သူအဖြစ်နဲ့အလ္လာရှင်မတ်တခင်ပြုလုပ်ပေးခဲ့တယ်။ဝါမကုနာလဟူမုကရီနီနော်ကျွန်တော်မှဒီအစည်းအဝေးကိုကျွန်တော်နာဂန်သူအဖြစ်နဲ့ကျွန်တော်နောက်လိုက်အဖြစ်နဲ့ကျွန်တော်လက်ဝယ်မှာလုံနိုင်စွမ်းကျွန်တော်မှအဲ့ဒီအရေးချင်းမရှိပါဘူး။အလ္လာချင်းမြင့်လို့သာကျွန်တော်မှအဲ့ဒီအရေးချင်းရတာပါ။ဒီတူအားရဲ့အလိုသဘောကအဲ့ဒီလိုဖြစ်ဆိုတော့ကားတစ်စီးကိုကျွန်တော်မောင်းနေတာဒီကားကိုကျွန်တော်ရဲ့နာခံသူအဖြစ်နဲ့နော်ကျွန်တော်ရဲ့နောက်လိုက်အဖြစ်နဲ့အလာကလုပ်ပေးထားတာအလာကလုပ်ပေးထားတာအကေကြွေတာနော်အလာအဲ့ဒီလိုမလုပ်ထားဘူးဆိုလို့ရှင်ဒီအစင်းင်းကကျွန်တော်ရဲ့အမိအတိုင်းသူသွားမှာမဟုတ်နော်သူကပြောင်းတဆန်လေးဖြစ်သွားမယ်နော်ကျွန်တော်တခုနှိပ်တယ်သူကတစ်မျိုးဖြစ်နေမယ်ဆိုရင်နော်ကျွန်တော်ထွက်လေပဲအန်တရဖြစ်လာမှာပဲလေးစားအတ္တမိတ်စီနှင်းတော်များခင်ရဒီတော့အစင်းင်းကိုထိမ့်ချုံနိုင်စွာအလတ်ပေးတာနော်ဒါကြောင့်အစင်းင်းစီးတဲ့အခါမှာဒီတော်ဝါလီဖတ်အင်တမကိုပဲဒါကျွန်တော်တို့အတွက်လုံခြုံမှုရှိတယ်နော်ဒီတော့အလရှိမတ်တခင်ပေးထားလို့ဒီအစင်းင်းနှင်းကိုကျွန်တော်တို့တင်းကြုံနိုင်စွာရတာအလရှိမတ်တခင်ရှေ့မှာဆက်ပြီးတော့အမိတ်ရှိတယ်ဝအင်နရှာနုဂရိကဟုံနော်အလအလိုရှိတဲ့အခါမှာတဲ့နော်ဒီအစင်းင်းကိုတနည်းအားဖြင့်ဒီအစင်းင်းစီးနှင်းထားတဲ့သူတွေကိုအလရှိမတ်တခင်ဆွေးနှစ်မြုပ်ချလိုက်လိမ့်မယ်အလဘေးအချိန်မှာအလိုရှိလေအလရှိမတ်တခင်ဆွေနှစ်မျိုးချလိုက်နိုင်မယ်အဲ့ဒီအချိန်မှာဖလာဆရီခလဟုံအဲ့ဒီလူတွေကိုဘယ်သူမှကူညီမဲ့သူလည်းပဲရှိမှာမဟုတ်ဘူးဝလာဟုံညုံကဇွန်သူတို့တွေကိုကဲမဲ့သူလည်းပဲရှိမှာမဟုတ်ဘူးတဲ့နော်ဆိုလိုတဲ့သဘောကဘာလဲဆိုရင်ဒီတို့ဒီအစည်းအဝေးနေစီးနေနိုင်တာဒါအလတ်ချင်းမြတ်ထားလို့နော်အလရှိမတ်တခင်ကဒီအစည်းအဝေးကိုကျွန်တော်တို့ရဲ့လက်ထဲမှာကျွန်တော်တို့ကိုလုံနိုင်စွာအလတ်ပေးထားလို့တို့ပေမဲ့အလဘေးအချိန်မှာအလိုရှိလေအလရှိမတ်တခင်အဲ့ဒီအစည်းအဝေးနေကိုအလနော်ယထတင်းမောဆိုရင်လည်းအလဆွဲမြုပ်လိုက်လို့ရတယ်နော်လင်းဆိုရင်လည်းအလပြတ်ချစီလိုက်လို့ရတယ်ကားဆိုရင်လည်းပဲအလတိုက်စီလိုက်လို့ရတယ်အကြိမ်သာအလအလုလုံလိုက်မယ်ဆိုရင်နော်ကျွန်တော်တို့အဲ့ဒီအချိန်ကြာမှာကျွန်တော်တို့ကိုကူမဲ့သူလည်းပဲကျွန်တော်တို့တွေ့မှာမဟုတ်ဘူးကဲမဲ့သူလည်းပဲကျွန်တော်တို့တွေ့မှာမဟုတ်ဘူးဆူရတာကကျွန်တော်တို့အလကိုအာမကိုရင်ဘသူ့သွားပြီးတော့ကကူမှလည်းနော်တစ်လုံးအလောက်ကိုမယုံကြည်ဘူးအလောက်ကိုအာမကူဘူးအဲ့ဒီအချိန်ကျတော့မှအလရှိမတ်တခင်ကဲပါဆိုရင်အလရှိမတ်တခင်ကဲတော့မှမဟုတ်ဘူးလေးစားအတ္တမိတ်စင်ကြီးနောက်များခင်များဆက်ပြီးတော့အလရှိမတ်တခင်အမိတ်ရှိတဲ့အစ်လာရဟမတ်တမင်နာနော်ဒါဒီအားလုံးကအလရှိမတ်တခင်ရဲ့ကယူနာတတ်တတ်ကြီးပဲနော်ကျွန်တော်တို့တွေသွားနိုင်တယ်လာနိုင်တယ်အနိုင်ဆုံးလူတယောက်လမ်းထရှောင်းနိုင်တာလေအလရဲ့ကယူနာကားမောင်းနိုင်တာလေအလရဲ့ကယူနာနော်လင်းစီးနိုင်တာလေအလရဲ့ကယူနာပဲယထာစီးနိုင်တာလေအလရှိမတ်တခင်ရဲ့ကယူနာပဲအားလုံးအလရဲ့ကယူနာပဲအလရှိမတ်တခင်အဲ့ဒီအရေးချင်းပေးထားလို့ကျွန်တော်တို့သွားနိုင်လာနိုင်စီးနိုင်တယ်နော်အဲ့ဒါကလည်းပဲဝမတာအန်အီလာဟင်းတမထားတဲ့အချိန်ကာလတစ်ခုအတိပဲနော်တမထထားတဲ့အချိန်ကာလတစ်ခုအတိဒုနီယာရဲ့နော်အရာတွေကိုအလရှိမတ်တခင်ကျွန်တော်တို့ကိုစံစားခွင့်ပြုထားတယ်ဘေးအချိန်မှာကျွန်တော်တို့ရဲ့တတ်တန်စီသွားပြီလဲနော်ဘေးအချိန်မှာကျွန်တော်တို့ကိုတမထားတဲ့ရူစီအဆုံးသတ်သွားပြီလဲကျွန်တော်တို့အဲ့ဒီအချိန်မှာဘာမှရဖို့မရှိတော့ဘူးလေးစားတန်မိတ်စီနေတော့များခင်များဒါကြောင့်ကျွန်တော်တို့စဉ်းစားကြည့်လူရဲ့တဘာဝကိုကျွန်တော်တို့ကြည့်ကြည့်ဥပမာဖြင့်လူတစ်ယောက်လူငယ်ကောင်းကောင်းစားနိုင်တယ်ကောင်းကောင်းစားနိုင်တယ်သူအတွက်လူစီတွေအလားအများကြီးတမတာတယ်သူကောင်းကောင်းစားနိုင်တယ်အဲ့ဒီလိုနဲ့အသက်၄၅၆၀လောက်ရောက်လာပြီဆိုရင်ဒါလူတိုင်းရဲ့တဘာဝပဲများသောအားဖြင့်เนาะစားကျင်တဲ့စိတ်နည်းနည်းလျှော့သွားတယ်เนาะအသက်အစိတ်30လုံးလောက်เนาะဟိုတိတ်အများကြီးမစားနိုင်တော့အသက်အစိတ်30လုံးလောက်အစားအသောက်ကိုတတ်မှတ်မှုမရှိတော့ဘူးသူ့ဘီမဲ့စားတော့စားသည်တယ်သူ့ဘီမဲ့တလောက်တတ်မှတ်ကြီးမဟုတ်တော့ဘူးเนาะအဲ့ဒီလိုနဲ့65 80ဖြစ်လာပြီဆိုရင်ပူပြီးတော့စားခြင်းစိတ်ယော့သွားတယ်။နော်80 80ဖြစ်လာပြီဆိုရင်ပူပြီးတော့စားခြင်းစိတ်ယော့သွားတယ်။ထမင်းတစ်လုံးတစ်စုပ်ကိုတော့မှမနေအာယူပြီးတော့စားနေရ။ဘာဖြစ်လို့လဲ။သူ့အတွက်သတ်မှတ်ထားတဲ့ဒူစီကတဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းဒူစီကဘာဖြစ်လာလဲ။ပြည်လာပြီ။နော်သတ်မှတ်ထားတဲ့ဒူစီကပြည့်ခံပြီးဖြစ်လာပြီ။အဲ့ဒီအခါဘာဖြစ်လာလဲ။အလိုလိုနေရင်စားခြင်းစိတ်တွေစားခြင်းစိတ်တွေဌာနကူမှယော့သွားတယ်။နော်ဘလောက်ပဲရှိနေပါသေးအိမ်မှာစားသုံးစရာအပြည့်အစံပဲဒါပေမဲ့ကျွန်တော်ခန္ဓာကိုယ်ရဲ့လက်ခံနိုင်စွမ်းမရှိတော့ဘူး
เนาะဒါကတဏှိတရှာတဏှိတရှာနောက်ဆုံးအများကြီးဒီလိုရှိတယ်နောက်ဆုံးအသက်အင်မတန်ကြီးလာတယ်နောက်စားခြင်းစိတ်ယော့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 ရင်းနဲ့နောက်ဆုံးစားကူမစားတော့နော်သူ့ကိုအစားတောက်ဝင်ဖို့အတွက်ပိုင်နဲ့တွေးနေရတယ်နော်အရေးတစ်ခွက်ကူတော့မှမနေဘူးသူ့ကိုတိုက်နေရတယ်နော်နောက်ဆုံးဒီလိုရှိတယ်နော်တလောကဆံအောင်တယောက်ပြောပြတယ်အလရှိမတ်တခင်ကလူတယောက်ရဲ့ရူစီကိုတဖြည်းဖြည်းတဖြည်းဖြည်းနော်သူ့ရဲ့ရူစီကိုချုံလိုက်တယ်ချုံလိုက်တယ်ချုံလိုက်တယ်နောက်ဆုံးရူစီကိုတဖြည်းဖြည်းအလအဆုံးသတ်သွားလိုက်တယ်နော်နောက်ဆုံးတလောက်အထိဖြစ်သွားတယ်နောက်ဆုံးဗဇက်ကန်နေထဲလို့မရတော့နော်ဗဇက်ကန်နေထဲလို့မရတော့အချိုးတွေကနေကျွေးမယ်ဆိုတော့နော်တိတ်အတက်ရွေကြီးသွားပြီနော်အဲ့ဒီအချိန်မှာအချိုးတွေကနေကျွေးမှုဆောင်တယောက်ပြောပြတယ်ကျွန်တော်တဲ့တော်တော်အသက်ကြီးတဲ့သူတယောက်ကိုဟိုအချိုးတွေကနေသူ့ကိုအားစီကျွေးမှုအတွက်ကျွန်တော် drip ချိန်မှုအတွက်အချိုးရှာတာအချိုးပါမတွေ့တော့အချိုးပါမတွေ့တော့အချိုးပါရှာလို့မရတော့အဲ့ဒီလောက်ဒီသူ့ရဲ့အချိုးတွေကလည်းကျုံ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 သွားပြီနော်ဒီတော့သတ်မှတ်ထားတဲ့အချိန်ရောက်ရင်ကျွန်တော်တို့ကိုအလရှိမတ်သခင်ဒုနီယာနဲ့ပတ်သက်ပြီးပေးထားတဲ့သုံးဆွဲခွင့်နဲ့အားလုံးအဆုံးသတ်သွားမှာပဲ။နော်လူတစ်ယောက်ကတဲခုခံတစ်ခုငှားတယ်။နော်ဟိုတယ်တစ်ခုငှားတယ်။ဘနေအတွက်ငှားတာလေ။တစ်ပတ်အတွက်ငှားတာ။တစ်ပတ်အတွင်းအဲ့ဒီဟိုတယ်မှာရှိတဲ့နော် laundry လေးသူသုံးလို့ရတယ်။အဲ့ဒီဟိုတယ်မှာရှိတဲ့ swimming pool လေးသူသုံးလို့ရတယ်။အဲ့ဒီဟိုတယ်မှာရှိတဲ့နော်ကျွန်တော်တို့နော်ဒီ restaurant မှာလည်းပဲသူစားလို့ရတယ်။နော်သူ့အတွက်နော်သတ်မှတ်ထားတဲ့ရက်အတိသူစိတ်ကြိုက်သုံးဆွဲလို့ရနော်သတ်မှတ်ထားတဲ့ရက်ပြည့်ဝရင်နော်ဟိုတယ်ကပိတ်လိုက်ပြီနော် laundry လည်းသုံးလို့မရ swimming pool လည်းသွားလို့မရတော့ကိုယ့်ရဲ့ room နဲ့မှာလည်းပဲအိမ်လိုမရတော့ပြီးသွားပြီသတ်မှတ်ထားတဲ့ရက်ပြည့်သွားပြီကိုကျွန်တော်တို့အတွက်သတ်မှတ်ထားတဲ့ရက်ပြည့်သွားရင်လည်းနော်ကျွန်တော်တို့လောကရဲ့စီးစိမ်တွေသုံးဆွဲခွင့်ကျွန်တော်တို့မှာအလိုလိုနေရင်ကုန်ဆုံးသွားလိမ့်မယ်ဒိစာအတဲမိတ်ဆွေညီတော်များခင်ဗျာဒါကြောင့်နော်အလရှိမတ်တခင်ဒီလိုအများကြီးရှိတာပဲအလာနော်အင်မတန်ကောင်းတဲ့အရာကိုစွန့်ပြီးတော့စိတ်ဝင်မသွားအိမ်နေရတဲ့သူလည်းပဲရှိတာပဲအင်မတန်ကောင်းတဲ့အစားအသောက်တွေရှိပါလျက်နဲ့အဲ့ဒါကိုဘေးဖေပြီးတော့နော်အင်မတန်မကိုပဲနော်စင်းရဲစွာအစားစင်းရဲပြီးနော်အင်မတန်နော်ဒီကြိုချောက်ချောက်ကက်ကက်စားနေရတာမျိုးလည်းပဲရှိတာပဲလေးစားအတမိတ်စီညီနောင်များခင်များဒီတော့နော်အလရှိမတ်တခင်သတ်မှတ်ထားတဲ့အချိန်ဆိုတာလူတိုင်းလူတိုင်းမှာရှိတယ်အဲ့ဒီသတ်မှတ်ထားတဲ့အချိန်အတိတော့အလရဲ့ကယုဏကျွန်တော်တို့အပေါ်ရှိနေမှာပဲ